Hello, my mingla ba. Teenage man, lila me, tenga saligaro. Ati bole, titi. Titi rego, korea lo, palo pio atale, sore, palo kole bole, palo kole, surane patapiro. Diopia pito ma pibare. Ano, teenage man, atu lila ma, saro, susubang. Titi sanga mi bo. Tame ai sanga mi ma ga, towa laka, kore, nema lumiore, tibida. အသီးတွေပေါ့တိပိတာအသီးဆိုတာကြတော့ဗမာလိုဗမာလိုခေါ်တယ်လို့တော့ပြောလို့မရဘူးဗောလေအင်္ဂလိပ်လိုအခေါ်ပေါ့သိထားပြီဆိုလို့ရှိရင်တဝက်လောက်ကိုတော့ကိုရီးယားပတ်မှန်နိုင်ကိုရီးယားဒိနဲ့ဒီသိရပါဆိုတော့တခါလဲပြောလို့ရတဲ့အနေထားပေါ့လေအဲကြောင့်မလို့အခုကနေစပြီးတော့အတူတူလေ့လာကြည့်မယ်နော်โอเคနံပါတ်1နံပါတ်1ကကြတော့ပန်းတီပန်းတီကိုကိုရီးယားလိုဘယ်လိုခေါ်လဲဆိုတော့ဆာကွာဆာကွာပန်းတီဆာကွာ Okay, 반디. 사과 좋아요. 사과 좋아해요. 반디고 짜이대, 반디 짜이대. Okay. 나도 그거 발레 쓰러. 뺄레이머. 뺄레이머로 왜 커메로 좀 아티네. 코리아 마술로신 디로 디 디로 뭐 디로 보나리네. 레이머 디 뭐니? 레이머 디고 들어와. 귤로 커래. 귤. 아야고 막 아커 이양냐요 코리아 자러 레이머디 트트대 데이터 피드다 자모로 레이머디 소래 묘사이 막 아냐이 베 다음에 코 나이가 막 트위 나이네 버리 레이머디 베 쯤아 태타래 발레 소러 귤로 커래 디 뺴레이머 더보 묘 버리 아쿤 빠빠리네 콰 렛네 콰로 야래 레이머디 묘 뺴레이머 버리 아라고 발로 커래 소러 귤귤 오케이 나도 그거 자러 스피디 스피디는 코리아 마 탔대 코리아 마 탔대 아티 솔루션은 뜨로 어커버리 공시해 버리 아이다 장 몰로 이마 빤디래 뜨로 나이 마 탔대 귤로 커래 뼈 레이 몰래 뜨로 나이 마 탔대 스피디래 탔대 장 몰로 뜨로 나이 마 어커버 시비다 발레 솔어 스피디 볼로 커래 포도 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 오케이 나도 그 스토베리디 엄마 비마 자러 스토베리가 자러 탔다 탔대 다음에 ဟိုဘောပြောမယ်ဆိုရင်နယ်ဆက်ပါကနယ်ဘက်ပေါ့လေ။ဥမာရှမ်းပြည်လိုဘာလို့ဥမာထွက်တက်တက်ကြောင့်မလို့ strawberry ကိုကိုရီးယားအင်္ဂလိပ်ခေါ်တဲ့ strawberry လို့ပဲခေါ်တယ်။ဒါပေမဲ့ကိုရီးယားမှာကျတော့သူတို့နိုင်ငံမှာထွက်တက်တက်ကြောင့်မလို့သူတို့နိုင်ငံအခေါ်ပါနဲ့ strawberry သီးအခေါ်ပါတသက်ရှိပါတယ်။ဘာလဲဆိုတော့딸기. Okay. strawberry သီးကလှတယ်။နေရောင်ရဲရဲလေးဖြစ်တဲ့တက်ကြောင့်မလို့딸기. 딸기. Okay. 다음은 발레 소러 페예디 페예디가 코리아 나이가마 트웠대 트웠대 때 장물로 커워 시대 페예디 이거 뭘로 커래 수박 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 페예디 이거 뭘로 커봐래 오케이 나부터 마마이마 마 트웠대 버리 테디 테디가 솔루션 너래 테디가 코리아 마마 뽀마 뽀버리 아얀 뽀래 냠냠 트웠대 ဈေးပေါ်တယ်ဆိုတာထပ်ပါလေအသီးထွက်တာအထွက်နှုံးများတယ်လို့ပြောချင်တာပါအဲ့တော့တဲတိကိုကိုရီးယားလိုဘယ်လိုခေါ်လဲ gum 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 okay နောက်တစ်ခုမမွန်တီမမွန်တီဆိုတာကိုရီးယားဝူခုံးကားကြည့်လို့ရှင်မမွန်တီတွေလက်ပြီးသွားမမွန်တီတွေခူးစားတာတွေ့မှာပေါ့လေအဲ့ဒီမမွန်တီကိုဆိုလိုတာဖြစ်ပါတယ်ဘာလဲဆိုတော့ကိုရီးယားလိုဘယ်လိုခေါ်ပါတလဲဆိုတော့ဘုတ်ဆုံငါဘုတ်ဆုံငါဘုတ်ဆုံငါအဲ့တော့မမွန်တီကိုဘယ်လိုခေါ်လဲ?ပုတ်ဆုံငါ Okay အခုကနေစပြီးတော့ပြောမဲ့အသီးတွေကကြတော့ကိုရီးအင်္ဂလိပ်လိုအသီးခေါ်ပါလေသိထားပြီဆိုလို့ရှိရင်ခက်ခဲရင်းရင်းဘာမှမရှိဘူးအဲ့ဒီအတိုင်းပဲခေါ်သွားတာပဲအဲ့ဒါအောင်မကိုရီးယားလိုအတန်ထွက်ပြန်ပြီးတော့ရေးထားပါပြောမယ်ဆိုလို့ရှိရင်တော့မွေးစားစလုံးလိုဖြစ်သွားတာပေါ့လေအသီးခေါ်ပါလေလည်းမွေးစားပြီးတော့ခေါ်တဲ့သဘောဖြစ်ပါတယ်အဲ့ကြောင့်မလို့တင်မောတီကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ပပယာဆိုပြီးတော့ကိုရီးမှာခေါ်တယ်မဟုတ်လားအဲ့ဒီမှာအတန်အောင်နည်းနည်းလေးဖြော့ပြီးတော့ဖဖယာဆိုပြီးတော့ပြောလိုက်လို့ရှိရင်ဒါကကိုရီးယားလိုတင်မောတီဆိုတာကိုပြောတယ်ကိုရီးယားတွေနားလဲသဘောပေါက်မှာဖြစ်ပါတယ်ဘယ်လိုခေါ်လဲတင်မောတီကိုဖဖယာကိုရီးယားလိုပပယာလို့တော့ပြောလို့ရှိရင်တို့တွေနားလဲချင်မှနားလဲမယ်ပေါ့လေအဲကြောင့်မလို့အတန်ဖြော့ပြီးတော့ဖဖယာဆိုပြီးတော့ပြောရင်တော့တို့တွေတင်မောတီကိုဆိုလို့မှနားလဲပါလိမ့်မယ်လိုက်ဆိုကြည့်ပါနော်ဖဖယာဖဖယာโอเคတရတီတရတီကြတော့ကိုရီးယားမှာကအခုနောက်ပိုင်းမှာထပ်တာပေါ့လေဟိုရင်တော့မရှိဘူးအဲ့ဒါကြောင့်မလို့တို့မွေးစားစလုံးပဲတုံးတယ်တရတီကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ mango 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 ဆိုပြီးတော့အဲ့ဒီအတိုင်းပဲခေါ်တယ် mango mango နောက်ပြီးတော့နန္နတီနန္နတီကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ pineapple
pineapple korea cha pineapple pineapple so lo korea ye nyama atan thwa ne nyama atan thwa english nyama lo english atan thwa ne twa da bo le da mae tru lo la de tru ye pya mae so lo shin yin konglish paw na myo bo le a di atan thwa ne paw tha da pineapple ko tru ri ye korea sa lon na paw lai de kha cha do pineapple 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 lo twa byan tru na le chin ma na le mae pineapple pineapple okay naw tuk khu cha do malaka ti bo malaka ti ko ka le english lo korea english lo khoe yin blo kho le so guava lo kho da o korea english lo guava guava da mae ko a di guava o tru a korea sa lon na yei lai de kha cha do guava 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 so lo kho ba le naw tuk khu cha do ma pyo ti ma pyo ti ya cha do ba le english lo banana banana nga pyo ti banana nga pyo ti so lo ko re lila ke de lo myo be thoni du sa be banana lo pyan du na le ba le thobati yo english lo ba le so avocado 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 so lo kho lwin kho yin a pye wa na le tabo pa ba le ma avocado avocado okay naw tuk khu wa cha do khu ma ta ke leim mo ti bo ha a tat jan le ဟုတ်ပါ Shato okay လိမ္မော်သီးကိုじゃ English လို့ဘယ်လိုခေါ်လဲ Orange Orange လို့ခေါ်တယ်လေဒါမဲ့ကိုရီးယားတွေကじゃတော့အတန်ထွက်အကုန်အစားအဆုံးအကုန်ထွက်တဲ့တဲ့ကြောင့်မလို့ Orange ဆိုပြီးတော့ထွက်ပါတယ် Orange ဆိုပြီးတော့ထွက်ပါတယ်ဘာလို့ခေါ်လဲ Orange လို့ထွက်ပါတယ် Okay Orange နဲ့အစောက Gul ဆိုတဲ့ပြားလိမ္မော်နဲ့ကွာချက်ကဘာလဲဆိုတော့ Orange ကဆိုလို့ရှိရင်အခွန်ကိုလက်နဲ့ခွာလို့မရဘူးလက်နဲ့ခွာရင်လက်သေးတွေလန်နာတွေပါဖြစ်နိုင်တယ်ဓာတ်နဲ့လှိလှိပြီးတော့ခွာရတဲ့ဟာမျိုးအဲ့တော့ဘလို့ပြောရမလဲဗမာပြည်မှာကဘလို့ပြောရရင်ရှောက်ချိုသီးလိုမျိုးရှောက်ချိုသီးကမှခွန်ထူရှောက်ချိုသီးလိုမျိုးဖြစ်နိုင်မယ်လို့ဒါထင်တယ်ပေါ့လေအဲ့တိတိကျကိုလည်းဗမာပြည်မှာမမြင်ဘူးဒီရောက်မှဒါမြင်ဘူးတာဖြစ်တဲ့တကြောင်မလို့ဒီအနေနဲ့ရှောက်ချိုသီးပါလို့ပြောဖို့ကတော့နည်းနည်းတော့ခိုင်းတဲ့သဘောပေါ့လေအဲ့ဒါကြောင့်မလို့အခွန်ထူတယ်အခွန်ထူတယ်လိမ္မော်သီးဖြစ်ပြီးတော့လက်နဲ့ခွာလို့မရဘူးပေါ့လေဓာတ်နဲ့ပဲခွာလို့ရတဲ့ဟာမျိုးကြတော့ဒီမှာဘယ်လိုခေါ်လဲဆိုတော့ orange လိမ္မော်သီးလို့ခေါ်ပါတယ်ကိုရီးယားလိုမျိုးပေါ့လိမ္မော်သီးအခွန်ဘွားသီးလို့ပါလို့အဲ့လိုမျိုးဒီမှာတော့မတွေ့ဘူးမတွေ့ဘူးဟုတ်နောက်တစ်ခုကကြတော့ကိုရီးယားမှာကြတော့ခန်းချင်သီးကိုရီးနိုင်ငံမှာဆိုခန်းချင်သီးကဘာလဲဆိုတော့ဟင်းသီးဟင်းရွက်ထဲမှာပါတယ်ဒါပေမဲ့ကိုရီးယားမှာကြတော့ခန်းချင်သီးကဟင်းသီးဟင်းရွက်မဟုတ်ဘူးဘာလဲဆိုတော့တက်သီးထဲမှာပါတက်သီးစားတယ်လို့မျိုးသူတို့ကခန်းချင်သီးကိုစားတယ်ရုပ်ရှင်တွေမှာကြည့်လိုက်လို့ရှင်လေခရမ်းကျင်တွေပါလေပန်းတိကိုက်စားတို့မျိုးကိုက်စားတဲ့လူတွေကိုတချို့ရုပ်ရှင်တွေမှာတွေ့ရပါလိမ့်မယ်အဲ့လိုမျိုးပဲခရမ်းကျင်တွေကဒီနိုင်ငံမှာဆိုလို့ရှင်တော့တတိသဘောမျိုးပဲထားတယ်ဟင်းသီးဟင်းရွက်သဘောမျိုးမဟုတ်ဘူးဆလတ်တို့ပါလို့နဲ့ပေါ့လေအဲ့လိုမျိုးတို့စားတဲ့ဟာမျိုးပဲသူတို့အနေနဲ့သုံးဆောင်ကြတယ်ပေါ့လေအဲ့ဒါမှလည်းခရမ်းကျင်တွေကိုဘယ်လိုခေါ်လဲဆိုတော့အင်္ဂလိပ်လို tomato ထိုအတိုင်း tomato လို့ခေါ်တဲ့အတိုင်းပဲကိုရီးယားမှာလည်း tomato လို့ပဲခေါ်ပါတယ်နော်အဲ့ကြောင့်မလို့ခရမ်းကျင်တွေကိုကိုရီးယားလို့ဘယ်လိုခေါ်လဲ tomato tomato ဆိုပြီးတော့ခေါ်ပါတယ်အဲဒါကြောင့်မို့လို့အစအနေအဆုံးထိတစ်ခေါက်စီပဲကျွန်မတိုင်ပေးမယ် live ဆိုပေးပါစကွာ귤 포도 딸기 수박 감 복숭아 파파야 망고 파인애플, 구아바, 바나나, 아보카도, 오렌지, 토마토. 소비로 핏바래. 이거 뒤 구아바 설렁말랑말이 남대. 하나라. 구아바. 오케이. 구아바. 뭐 하고 아, 구아바. Sorry. 구아바 핏, 구아바 왜 핏바래? 알로메오 다가. guava မဟုတ်ဖ ೇನೆ guava ဆိုပြီးတော့ကိုရီးယားတွေထပ်တယ်ဆိုတာကိုတော့ဒါအဲ့လိုလေးပဲလေးတန်ဖမ်းနိုင်အောင်ပဲဒီမှာပြောချင်တာဖြစ်ပါတယ်အဲ့တော့ညံ့ညံ့လေးကျင်ပြီးတော့ကိုရီးယားတွေနဲ့အသီးတွေဘာတွေပြောတဲ့ခါမှာကျွမ်းကျင်ပြောနိုင်ပါစေလို့ပြောလင်းပါတယ်โอเคကျမရဲ့ဒီနေ့သင်ခန်းစာလေးကတော့ဒီမှာတင်ပြီးဆုံးပါပြီကျေးဇူးတင်ပါတယ်